ဘာရီဝိုင်းကြောင့်လုံခဲ့တဲ့တနည်းနှစ်တုန်းကအကျော်ပြတ်တာတွေပြောက်ခဲ့ဘူးလေလေအဲ့ဒါကြောင့်ကိုဝင်စဆောင်ကလေးကဘာရီဝိုင်းကိုအမြဲလင်းလင်းပြေးတာပေါ့အခုဆိုဘာရီဝိုင်းကောင်းကြောင့်တငယ်ချင်းတွေကိုလိုက်ပြောပြနေတာတို့အရင်တော့ကျွန်တော်တို့အနေနဲ့ကစူးစမ်းခွင့်လည်းရှိမယ်နောက်ပြီးတော့ကိုကိုနဲ့လည်းဒါအမှန်ဝင်ကြဖြစ်မဲ့အားမျိုးတွေတော့ကျွန်တော်ဆိုဖြစ်ပါတယ်အဲကိုတိုင်မဆိုဖြစ်တဲ့ဇာတ်ကားတွေလည်းရှိပါတယ်ဗျအဓိကတော့ဟိုပရိသတ်အတွက်ပေါ့နော်ဟောနောက်ပြီးတော့ character အတွက်ကောတကယ်လိုအပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဆိုဖြစ်ဖို့များပါတယ်အာဘယ်လိုမျိုးမှဆိုဖြစ်လဲတော့မဟုတ်ရဲ့လိုမျိုးတော့မဟုတ်ပါဘူးအဓိကတော့အကုန်လုံးလည်းသိပါပါကျွန်တော်ကတော့ဒီအဲဇာဝင်တချင်းနေနဲ့ပတ်သက်ပြီးတော့ပဲနည်းနည်းလေးတချင်းဆိုဖြစ်နေရပါတော့ဇာဝင်တချင်းတွေကလည်းဆိုဖြစ်တယ်ဆိုရယ်ဇာဝင်တချင်းတွေကလည်းကိုကိုတိုင်းတကယ်ကိုကိုကိုတိုင်းလုံနိုင်တဲ့ဟာကိုကိုတိုင်းအဲဆိုနိုင်တဲ့အင်အားကိုကိုတိုင်းပေါ့နော်ဒီပရိသတ်ကိုအပြည့်အဝပေါ့နော်ဟိုကိုယ့်ရဲ့လူပညာပေးဆက်နိုင်တဲ့အဲအနေထားမျိုးရှိမှလည်းဆိုဖြစ်တာပေါ့ကိုကိုတိုင်းမဆိုဖြစ်တဲ့ဇာတ်ကားတွေလည်းရှိပါတယ်အဓိကတော့ကိုနဲ့လည်းဟို character နဲ့လည်း like ပဲပဲကိုကိုတိုင်းကလည်းဒီတချင်းပေါ်မှာစိတ်ဝင်စားမှုရှိရဆိုတော့ဆိုဖြစ်တာများပါတယ်ဗျာအလောက်ကပဲပြန်တင်သွားတာပေါ့နော်ကျွန်တော်တို့ကအဓိကတော့ဟိုဟာအများနဲ့တော့စူးစမ်းနေရတာပေါ့ဒါဆိုတော့ကိုစီကိုရောက်လာတဲ့အခွင့်အရေးကဘလို့အခွင့်အရေးမျိုးရောက်လာမယ်ဘလို့လူပညာစိတ်ကူးမှုမျိုးကိုစီကိုရောက်လာမယ်ဆိုတော့ဘာမသိနိုင်ဘူးမသိနိုင်တဲ့အခါကျတော့ဒီဘဝမှာဖြတ်သန်းနေတဲ့အချိန်မှာအများန်းပေါ့နော်ကိုကလေးလာနေရတာပေါ့လက်ရှိကိုသွားလာထုတ်ရှားနေတဲ့အရာတွေပေါ်မှာကိုနဲ့မသက်ဆိုင်တာမာနမဆိုင်မှုဆိုတဲ့အကြောင်းအရာကိုမာနမဆိုင်မှုဆိုတဲ့အတွေ့အမျိုးကိုမဝင်အောင်ပေါ့နော်အဆဆရရာဟိုသွားလာထုတ်ရှားနေတဲ့နေရာတွေမှာပေါ့နော်အကုန်လုံးကိုလေးလာပြီးတော့မှကျွန်တော်တို့သင်ယူဖြစ်တယ်ပေါ့အဓိကတော့ဘဝဖြတ်သန်းမှုကနေပြန်ပြီးတော့သင်ကြားတာပေါ့နော်အဲ့ဒါကတော့ဝါသနာပေါ်မှာအခြေခံတဲ့ပါရမီကြောင့်လည်းပါမယ်လို့ထင်ပါတယ်ဗျ။ဟိုဟာကျွန်တော်မလုံးနိုင်တဲ့လူပညာတွေကရှိနေပါ။အခုလက်ရှိလူပညာတော်မှကျွန်တော်ဟိုလူချင်းနဲ့အနေထားကျွန်တော်ဖြစ်ချင်တဲ့အနေထားမျိုးကိုမရောက်သေးပါဘူး။ဒီလိုပဲစူးစမ်းပြီးတော့ရှေ့ဆက်ရအောင်။